မေရိကန်ပြည်သူခြေဆိုင် Apple နည်းပညာကုမ္ပဏီက 5G မြန်နှုန်းမြင့်ကွန်ရက်သုံး iPhone 12 မျိုးစားသစ်တွေကိုမိတ်ဆက်လိုက်ပါပြီ။ online ကနေကျင်းပတဲ့ပစ္စည်းသစ်မိတ်ဆက်ပွဲအတွင်းမှာတော့ iPhone 5ကိုယ်တိုင်နဲ့ဆင်တူတဲ့6000ကျပ် iPhone 12 ဖုန်းမျိုးစားသစ်တွေကြောင်းကုမ္ပဏီတာဝန်ရှိသူတွေကမိတ်ဆက်ပြသခဲ့တာပါ။ဒီ iPhone နည်းပညာသစ်တွေအပါအဝင်အခိုင်အခန့်ဆုံးဆိုတဲ့ဖန်သားနည်းပညာတွေနဲ့ဒီနောက်ဆုံးပေါ် iPhone ကိုဖန်တီးထားတယ်လို့ဆိုပါရယ်။ Writer သတင်းဆောင်မကိုနန်းလောင်ကတင်ပြထားပါရယ်။We are very excited about 5G on iPhone and we're iPhone ကို 5G နည်းပညာနဲ့ထုတ်နိုင်တဲ့အပေါ်ကျွန်တော်တို့အထူးစိတ်လှုပ်ရှားမိပါတယ်။ဒီနေ့ပြသတဲ့ iPhone အသစ်တွေအားလုံးမှာ 5G နည်းပညာကိုမိတ်ဆက်ပေးပါရစေ။အခုဒီ 5G နဲ့ပထမဆုံး iPhone ကိုပြကြပါရခင်ဗျာ။ Apple ကုမ္ပဏီကမြန်မာမြန် 5G ကွန်ရက်ချိတ်ဆက်ထားတဲ့ iPhone 12တွေကို California ပြည်နယ် Cupertino မြို့မှာအောက်တိုဘာ13ရက်နေ့ကပဲမိတ်ဆက်ပွဲထုတ်လိုက်ပါပြီ။ 5G.It has an all new design. 5G iPhone တွေရဲ့ဒီဇိုင်းကတိတ်လာပါတယ်။ပါလွာတဲ့အလူမီနီယံနဲ့ဘောင်းကွတ်ထားတဲ့အတွက်ဖုန်းတောင်လေးတွေကချုံ့မွနေပြီးတော့ဖုန်းရှင်မျက်နှာပြင်ရောကြောဘက်မှာပါအဖူးထင်မရှိပဲနဲ့တသားတွေဖြစ်နေတာပါ။ဖုန်းတွင်းရောအပြင်မှာပါနည်းပညာသစ်တွေထည့်ထားပါတယ်။အရွယ်ဆုံးနဲ့ရှင်ရင်တွေကထည့်ပိုများတဲ့နည်းပညာတွေထည့်ထားပေးတာပါ။5G iPhone 12ရဲ့အလူမီနီယံဘောင်းပတ်ပတ်လည်မှာဖုန်းတွေ data အချက်အလက်တွေဖမ်းယူပေးနိုင်မယ့် antenna တွေတက်ထားပေးပါတယ်။Apple ကုမ္ပဏီက 5G iPhone 12တစ်လုံးကိုအနိုင်ဆုံးစေ $999 နဲ့ရောင်းချမှာပါရှေ့လျှောက်လဲပိုကောင်းအောင်နည်းပညာ upgrade တွေဆက်တိုက်လုပ်ပေးဖို့ရှိပြီးတော့တစ်နှစ်လုံးအယောင်းလိုက်နေဖို့ရည်မှန်းထားတယ်လို့ဆိုပါတယ်မျက်နှာပြင်6.3 လက်မအကျယ်ရှိတဲ့ iPhone 12ရဲ့ဒီဇိုင်းကအရင်ကထွက်တဲ့ iPhone 5နဲ့ဆင်ပြီးတော့အခုနှစ်ပိုင်းတွင်မှထွက်တဲ့ down joe အဝိုင်းတွေလိုမဟုတ်ပဲ6000ဆက်ပါတယ်Our incredible materials engineering team. ဒီကမှာအခိုင်အခံဆုံးဖြစ်တဲ့ panel တွေကို iPhone 11မှာသုံးထားပြီးမြန် iPhone 12ကတော့8ထက်အများကြီးပိုကောင်းပါတယ်။ panel ပစ္စည်းလောကမှာထိတ်တန့်ရောက်နေတဲ့ကျမတို့ရဲ့ Mate Corning ကုမ္ပဏီနဲ့ Apple engineer တွေအနီးကပ်ပူးပေါင်းပြီးတော့ပို့ပြီးခိုင်ခန့်အောင်ဖန်တီးထားတဲ့ ceramic shield ဖန်သားတွေကိုအသုံးပြုထားပါတယ်။အပူချိန်အမြင့်ကြီးပေးပြီးတော့ခိုင်ခန့်မှုပုံမြင့်အောင်လို့အထူးဖန်တီထုတ်လုပ်ထားတာပါဒါကနည်းပညာတက်ပါရှင်ဒီဖန်သားပြင်ကရိုးရိုးဖန်သားတွေထဲပို့ပြီးကြီးရင်ပြတ်သားတဲ့အပြင်တခြားဖုန်းတွေမှာသုံးထားတဲ့ဖန်သားတွေထဲပို့ပြီးခိုင်ခန့်တဲ့အတွက်အခုထုတ်လုပ်လိုက်တဲ့ iPhone တွေကအရင်တွေကထက်အကျန်းခံနိုင်ဆုံးလည်းဖြစ်ပါတယ်အနိုင်ဆုံး $699နဲ့ရောင်းမဲ့မျက်နှာပြင် 5.4 လက်မအကျယ်ရှိတဲ့iPhone mini အပြင် $999 အနိုင်ဆုံးစင်းနဲ့ရောင်းချမဲ့ကင်မရာ၃လုံးပါ iPhone Pro ကိုပါ Apple ကမိတ်ဆက်ခဲ့တာပါ iPhone 12နဲ့ iPhone 12 Pro ချူတင်မာယူမှုတွေကိုအောက်တိုဘာ16ရက်နေ့ကစပြီးလက်ခံမှာဖြစ်ပြီးတော့အောက်တိုဘာ23ရက်နေ့မှာစတင်ရောင်းချမှာပါ Every decade there's a new generation of technology ကျွန်တော်တို့ရဲ့ iPhone တွေပိုပြီးစွမ်းရည်နေမှုဆယ်စုနှစ်တခုကြာတိုင်းနည်းပညာသစ်ကြီးတစ်မျိုးထည့်သွင်းနိုင်ဖို့ကျွန်တော်တို့လုပ်ပါတယ်အခုလည်းဒီမျိုးဆက်သစ် iPhone ကိုစောင့်ကြည့်ပေးလိုက်ပါပြီ 5G ကွန်ရက်တွေကို iPhone မှာစပြီးမိတ်ဆက်လိုက်ပါပြီ iPhone mini, iPhone 12 Pro နဲ့ထုတ်ဖူးသမျှ iPhone တွေထဲမှာအရွယ်အစအကြီးဆုံးဖြစ်မဲ့ iPhone 12 Pro Max 6.9 လက်မ iPhone တွေကိုတော့နိုဝင်ဘာ6ရက်နေ့ကစလို့ကြိုတင်မှယူနိုင်ပြီးတစ်ပတ်အကြာနိုဝင်ဘာ13ရက်နေ့မှာစတင်ရောင်းချမှာပါ 5G iPhone တွေဟာ Verizon ရဲ့ data တည်ဆောင်နိုင်စွာအမြင့်ဆုံးUltra Wideband 5G ကွန်ရက်ကိုသုံးမှာဖြစ်လို့ New York နဲ့ Los Angeles မြို့ကြီးတွေအပြင် NFL ဘောလုံးကွင်းကြီးတွေမှာကြုံရလေရှိတဲ့ Internet line မကောင်းတာမျိုးဖြစ်တော့မှာမဟုတ်ဘူးလို့ Verizon ရဲ့ဆက်သွယ်ရေးကုမ္ပဏီအမှုဆောင်အရာရှိချုပ်ကပြောပါတယ် Well today with iPhone the wait is over 5G just got 5G Ultra Wideband မြန်နှုန်းမြင့်ကွန်ရက်ကဆွဲအားသိပ်ကောင်းပါတယ်လူထောင်နဲ့ချီစုဝေးတတ်တဲ့နေရာမျိုးတွေမှာဖုန်းတွေကိုတစ်ပြိုင်တည်းသုံးကြတဲ့အတွက် line မကောင်းတာမျိုးတွေမဖြစ်အောင်ကျွန်တော်တို့ကစူးစမ်းထားပါတယ်အခုချိန်မှာကတ်ရောဂါကြောင့်အဲ့ဒီလိုလူစုလူဝေးမလုံနိုင်ပေမဲ့အဲ့ဒီလိုနေမျိုးတစ်နေ့ပြန်ရောက်လာမှာပါဒါကြောင့်လဲအားကစားယုံကြည်တွေဒေစိတ်တွေယထာဘူတာတွေနဲ့လူရှုပ်ဆုံးဆိုတဲ့နေရာမျိုးတွေမှာ 5G ကွန်ရက်တွေနဆနီးပါးမြန်အောင်လှုပ်ထားပါတယ်လက်ရှိနည်းပညာရထက်မှာမြန်နှုံအမြင့်ဆုံးဖြစ်တဲ့ millimeter wave 5G နည်းပညာရောတာမန်ထက်များတဲ့ 5G ကိုရောအမေရိကန်ပြည်ထောင်စုက iPhone တွေမှာသုံးလို့ရမှာဖြစ်တယ်လို့ iPhone ကပြောပါတယ်။ပြန်ဖက် Android စနစ်သုံးပစ္စည်းတချို့ကတော့မြန်နှုံသိပ်မမြင်တဲ့ 5G ကွန်ရက်တွေကိုပဲအသုံးပြုနေကြတာပါ။ Apple ကသူတို့ရဲ့ 5G ဖုန်းအသစ်တွေကိုကမ္ဘာသွန်းဒေတာပေါင်း30ကျော်ကဖုန်းဆက်သွယ်ရေးလိုင်းပေါင်း800ကျော်နဲ့စမ်းသပ်ခဲ့ပြီးပါပြီ။ဒါပေမဲ့လည်းဒီလို iPhone သစ်မိတ်ဆက်ပွဲကျင်းပနေတဲ့အချိန်အတွင်းမှာပဲ Apple ကုမ္ပဏီရဲ့အစုရှယ်ယာဈေးတွေ300ခိုင်နှုန်းကျော်ကျဆင်းသွားတဲ့အတွက်ဒေါ်လာတန်း 9,000 အစုရှယ်ယာတွေဆုံးရှုံးသွားပါတယ်။တရုတ်နိုင်ငံရဲ့ Tencent Holding နဲ့ Bilibili ကုမ္ပဏီတွေအပါအဝင် online video တွေပြသတဲ့ website တွေကတော့ဒီ iPhone မိတ်ဆက်ပွဲကိုအကြောင်းပြချက်မပေးဘဲရုတ်တရက်မပြဘဲနေခဲ့တယ်လို့ Bloomberg သတင်းဌာနကဖော်ပြခဲ့ပါတယ်။ကျွန်မနှောင်းပါ